ဟုတ်စင်ကာပူရောမောမြောက်ဖြစ်တာကြပါပြီအခုပြန်ရောက်တော့လေဒီပထမဦးဆုံးရွှေစက်ကကြီးကိုပရိုမိုးလုပ်တဲ့အဆီဇင်နဲ့ပေါ့နော်တို့ထားဝဒီခွဲတိုင်းလာခဲ့ရလို့အမေတို့ပြောပါတယ်ရင်းနှီးရင်ခုန်ပါတယ်အဲ့တော့ဟုတ်ဒီနေ့ပြည်သက်တွေဘာပြီးတွေ့နေတာပေါ့ဟုတ်ကဲ့မြောက်ဖြစ်တာကြပြီဆိုမယ်ဆက်ရရောက်ဖြစ်တာလေဘာလို့ပြောင်းလဲရတွေ့ပါနောက်ဆုံးတော့လားလုံးခဲ့9နှစ်လောက်က
ซิงกูรามีนะหลาบาเลยใจต้องเนี่ยมาเนี่ยเปลี่ยนไปซิงเนี่ยก็ตัดไปแล้วอ๋อไม่ใช่ล่ะอ๋อไปมารีนาเบย์เอเรียรอตัวเนี่ยดูล่ะล่ะสรเนาะแล้วพี่ก็โหคลักกี้สไอ้เนี่ยเลยตบจ๋าไปยังถ้าติดนี่เราหมดเลยโหดีมากยังโหแลนี่จ๋าไม่เข้าได้ขาจ๋าเลยโหสิงคโปร์อ่ะหลุยไปปูติมาป่ะเนาะหมอก็อะคูที่อะลงน่ะปัดไปแล้วล่ะเว้ยอธิกาเนี่ยอ่ะสรโอเคป่ะมาตาตั้งชินเนี่ยหาอยู่เนี่ยช่วยอ่ะเลยโอเคใช่เออมาในงานวอล่ะคุณเป้ก็โคนี่เนี่ยหนูนี่ผิดสีจริงเลยสนามหนูนี่เลิกสีจริงเลยนะที่ดูๆอาจารย์ไปอย่างนี้အော်အကျန်းတော့အဓိကတော့နံပါတ်7ဟိုအမိုက်မပြစ်လို့ရှင်နိုင်ငံနိုင်ငံအရင်လာသွားပါတယ်အဲ့တော့အမိုက်မပြစ်ဘဲနဲ့နေနိုင်တဲ့သူဖြစ်လို့ရှင်ပေါ့နော်ဒါမှမဟုတ်လို့ရှင်လည်းတိုင်းရင်းတိုင်းရှိလို့ရှင်လည်းတိုက်တာမျိုးလို့တန်ငွေတွေပြစ်တန်တွေသိချပြီးမှဆိုလို့ရှင်တော့အမိုက်တွေပြစ်တဲ့သူတွေနေဝမယ်ကွန်တိုတွေထွေးတဲ့သူတွေမရှိတော့ဘူးပေါ့နော်အဲ့လိုဆိုလို့ရှင်နိုင်ငံတစ်ခုကအရင်လာလာမယ်လို့မြင်ပါတယ်အဓိကတော့အမိုက်အရင်ကောက်ဖို့လိုပါတယ်ဒီရောက်တော့ဘူးလွမ်းလေဒီရောက်တော့အဓိကလားအမွန်ဟိုပါပေါ့အမေကိုလွမ်းပါတယ်ဘာလို့ဆိုတော့အမေကအဲ့လိုခီးသိမ့်မခွက်ဖြစ်ဘူးအမေလွမ်းနေအဖေကတော့ခီးထတာများရဲဆိုတော့လေနော်အမေလွမ်းပါတယ်ရှင့်ဟုတ်ပါအာဒါကိုကြည့်ပြောပေါ့မန်နေဂျာဖမီလီကိုဖြစ်ဖြစ်တာအာမြန်မာနိုင်ငံတော့ဟိုအဓိကဒါလွန်ခဲ့တဲ့ဘုန်းတို့ရောက်တုန်းကအချိန်တည်းကဆိုလို့ရှင့်မြန်မာနိုင်ငံရဲ့ဒီနေရာတွေအရင်ကွာတယ်အရင်ကွာတယ်လို့မြင်ရတယ်အခုဆိုရင်မြန်မာနိုင်ငံကဒီ similarity အများရှိသွားပြီဟို sky over ဒီပါပေါ့နော်အာဂေါ့တာရတာတွေရှိသွားပြီအဲမြန်မာနိုင်ငံကပြီးတော့မြန်မာနိုင်ငံမှာ shopping mall တွေလို့ international မြည်တဲ့ shopping mall ပုံစံမျိုးတွေလည်းဆောက်လာပြီးဆောက်နေပြီးဆိုတော့ hotel တွေရော building တွေရောအရင်ကောင်းလာပြီးဆိုတော့မြန်မာနိုင်ငံကအရင်နဲ့စာလို့ရှိရင်အဲလို Singapore တွေ Bangkok တွေနဲ့အရင်ကြီးကွာတယ်ဆိုတာမျိုးကြီးမြင်ရတဲ့အနေအထားမဟုတ်တော့အဓိကတက်ချက်မှုပဲတို့ရပါတော့နော်တက်ချက်တဲ့နေရာမှာတော့အများကြီးကြိုးစားရပါဦးမယ်ဟုတ်အဲ့လိုလေးပဲအဓိကနံပါတ်1နံပါတ်1ပေါ့ step 1ပေါ့နော်အချိန်ရှိဖို့အဲ့လိုမျိုးပေါ့နော်နိုင်ငံရောင်းရောဘာတွေအထူးသဖြင့်လေ့လာမိရရှိလဲကိုနံပါတ်1နိုင်ငံနိုင်ငံဝိုင်းဆိုလို့ရှင်အမောကနံပါတ်1သစ်ပင်တွေအရင်ကြည့်တယ်အရင်ဆုံးလေးစစ်ကနေစစ်ထွက်လာတော့ねဘယ်နိုင်ငံလဲအမောအဲ့သစ်ပင်တွေကိုကြည့်တယ်ဘာလို့သစ်ပင်တဲ့နိုင်ငံတောင်မတူဘူးလေနံပါတ်စင်ကာပူရသူ့ကိုဘယ်နေလဲတွေ့ရတယ်ဆိုတော့စင်ကာပူရရန်ကုန်နဲ့တော်တော်ဆက်ပါတယ်အဲအမောနံပါတ်1သစ်ပင်တွေမတူတဲ့သစ်ပင်တွေလေ့လာဖြစ်တယ်နံပါတ်2လူတွေရဲ့ delay စရိုက်တွေလူတွေရဲ့ဒီ attitude တွေပုံစံတွေမတူကြဘူးပေါ့နော်အဲ့မျိုးတွေတနိုင်ငံတကိုင်းလုံးဝမတူဘူးအဲ့လူတွေရဲ့culture ရေ attitude တွေကိုလေ့လာဖြစ်တယ်ပြီးတော့နံပါတ်3အစားတောက်ကိုစမ်းဟိုပါပေါ့လေ့လာမျိုးလို့ဖြစ်ပါတယ်ဆရာဟုတ်ကဲ့အခုလက်ရှိမူလေးကိုမူရလေးနဲ့ကြပါအမူရလားကိုစိတ်ခံစားချက်မူရလေး excited happy and grateful ကျေးဇူးပါ most celebrated တွေပေါ့most celebrated တွေကျေးဇူးအများကြီးတင်ပါတယ် Singapore က most celebrated တွေကိုဒီနေ့အဲတွေ့ရတယ်အမလိုင်းတဲ့သူတွေကနောက်ဖက်တလို့ရှင်တွေ့ကြမှာလေးတယ်လို့အမိုးဆက်ပြီးတော့မှဟိုအားလုံးနဲ့ပတ်ပြီးတွေ့လိုက်ပါအောင်မယ်အဲနောက်တစ်ခါလည်း most Singapore လာနိုင်အောင်ကြိုးစားပါမယ်လို့